ေးခဲ့တဲ့ရွေးကောက်ပွဲတုန်းကကချင်ပါတီတွေမိမိပြည်နယ်မှာမေးမနိုင်တာဘာကြောင့်လဲဆိုတဲ့ခေါင်းစဉ်နဲ့ဒီဘိတ်အစီအစဉ်ကိုမေလ9ရက်နေ့ကကချင်တည်င်းဌာန KNG က UCB ပြုလုပ်ခဲ့ပါတယ်။အဲဒီဒီဘိတ်အစီအစဉ်မှာဦးဆောင်သူတွေအဖြစ် KSDP ပါတီဥက္ကဋ္ဌဒေါက်တာကျူးစာ KTB ပါတီဥက္ကဋ္ဌဦးအောင်ခန့် NDF ပါတီပြည်နယ်ဥက္ကဋ္ဌဒေါက်ဘောက်ချာနဲ့ KNCD ပါတီကဦးဦးတီနော်လတ်တို့ကပါဝင်ဆွေးနွေးခဲ့တာဖြစ်ပါတယ်။အချင်းရှိတာကမီခရိုမဲလာမင်းဟိုင်ကျွန်တော်ရှေ့ပါတီကတော့နင်ဘော်ဒီမုန်းစတာကဂျပရုအိုင်လမ်ကကြတော့အန်တီကမုန်းတော့ဘူးအချာဝါရှ်ခွတ်ကအားကြောင့်ဘောဂျပရုနာဘလော်ရိုင်ဘူးလီရေဒီမုန်းအန်တီဂျပရုအိုင်လမ်ကြီးကလောမတ်ဝိုင်ပြန်နာရှေ့မြစ်အန်တဲ့မြင့်ပုစံကအယံနေရမာရင်ကဘူးလေတိုင်တော့အင်းအန်တီလောက်မှာကတော့ဘောမြစ်ခုံးနာကလောမတ်ဝါရေကြောင့်ဘောကတိုင်ကောပရာဘောပရာဘောပရာဘူတီယံမေးမတဲ့ကိုပြန်လာတာမင်းဟာရံကောအန်တီကက်တီကောမြင့်မခုံးမိုင်မြူရှာညီမုံငေးရာခုပောင်နာရဲ့ဦးချီအန်တီအချင်းဒီမိုကရက်တစ်ပါတီကနာမုန်တာကောအန်တီပါတီကောကုန်ကြမယ်လားဂရိတ်မားရှိမုန်တာနံပါတ်၅အန်တီစုံယူရဲအန်တီနန်းအန်တီခုနာမုန်တာကောရှောင်းတော့မင်းနာကုန်ကြမယ်လားမနာကူရဲဘယ်ကောဆန်ချာတန်ကျော်안디수메레고가데카다안에바지니용거디낭셰누글로에안에글로양셰갈라이샤이나레나미나뭔가예대고메시지대고게미메시지고대고샤고랑가랑셰몽쇼와니페미마니용어서서들몽자몽쇼와니고와다땅에서가이트가방가이시냐마가이트가랑셰데인제버다모토고안테바지포사와나키고시마라타포에아미쿠바지포사와나모토카나도가야돼현지자가나어서무도그거배우고킹고시링카고내바바라또이킹고시부디바나에바디르내샤인카모다좀현지자가바디르내샤 TSP 비고고사와실제로영개영타몽샤몽역에도있어야내킹고시부소된다가래킹고시부가그현라도다내가나한테싶고싶다나내표그다음그다음에또고나이你出卖不了我们那里在那破破破破这样发地肉嘛那个到天子家嘛他得安念看看咱们安这个牛肉不卖尤其咱们不卖那是啊不卖他现在能卖我来呢在发地肉是你那些人就给他买破爱不买打过也怎么不稀奇的打过在那个病嘛在那就安天你出卖不了ကချင်ပါတီတွေမိမိပြည်နယ်မှာမေးမနိုင်တာဘာကြောင့်လဲဆိုတော့ခေါင်းစဉ်အပြင်ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကဘလောက်ထိလွတ်လပ်ပြီးတရားမျှတမှုရှိခဲ့တယ်လဲလက်ရှိ NLD အစိုးရကိုဘယ်လိုထိန်းချုပ်သွားမလဲကချင်ပါတီတွေအင်အားပိုရှိလာအောင်ဘာတွေဆက်လုပ်သွားမလဲဆိုတဲ့မေးခွန်းတွေကိုတက်ရောက်သူတွေနဲ့အပြန်အလှန်ဆွေးနွေးခဲ့ပါတယ်ကချင်ပါတီ၃ခုမှပါတီအကြီးအကဲတွေကကချင်ပါတီများပေါင်းစည်းရဲ့အတွက်ပနာမညီနိုင်ဆွေးနွေးမှုကိုအပရီနီရဲ့နေ့ကပြုလုပ်ခဲ့ရာပါတီတစ်ခုစီမှအဖွဲ့ဝင်၅ဦးပါဝင်တဲ့ပူပေါင်းဆောင်ရွက်ရေးလုပ်ငန်းကော်မတီကိုဖွဲ့စည်းခဲ့ပါတယ်။အဲ့ဒီပနာမညီနိုင်ဆွေးနွေးမှုမှာမူအဖြစ်ပူပေါင်းဆောင်ရွက်ကြဖို့သဘောတူထားပြီးဘေးအချိန်မှာပေါင်းစည်းဖြစ်မယ်ကိုပြန်လည်တွေးဆမဲ့ဆွေးနွေးမှုပြီးတဲ့နောက်ပိုင်းမှာဆုံးဖြတ်ချက်ချသွားမှာဖြစ်တယ်လို့ KDP ပါတီဥက္ကဋ္ဌဦးအောင်ခန့်ကဆိုပါတယ်။